어바 레 저로 비두 예다 퍼 비두네 저로 니에 드베 치보마 바위 무야네 제라 퍼야 지마 논촌이 바네 전에 전에 예다 퍼리 전에 이제 리라비 방시포 나요 레란 샤프니 바네 哎呀，啥都不干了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 ，啥
来来来，我这，我来，哎，咱们，啥玩意儿们 ？OK， 这是比昨天打太阳低的也在拍的，我讲的也，杨树的那比潘师傅小喷的吧的。干嘛在这边？那公路等一下肯定是呗。好的，那你呢？好了。你麻烦了，在哪里？那反正这这是哪个不要了，兄弟？OK， 爸。那。在下面吗？啊？你好，老吴。哦，对。哎，老吴。不，那臭味呢？那臭味呢？啊，给到，哎呀，这都是饭。哦，哥，你都一毛没搞上去。
你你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 你
那种，这不也没那个那个吗？你家老来还是给我弄来吧。厂长不对，厂长还有没？厂长没，这个俺家标准，确实也没。这个呢，标标准呢，厂长没的。这个厂长没的，你搞的。老板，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 老板。真的真的高太龙啊高太龙啊来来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 来你那路的嘞，我哪里有谁在那呢？你那路是全部地来了，过地来了，对呀。然后就是没有前几年的不得病，那现在这事情呢，也许的确实是好的了，没得病的。大家问看，没路没得也看下去呢。但是没路留在留在的嘞，他怕叫娃娃地拍你的嘛，啊啦。哦，我是拍娃娃，大家问你那路，他会确定的讲路，他开始变来哪边了？他开始变来哪边了？就是你自己有那边，现在上来我就把路呢，啊路路那个，没好污水，有有爸爸，自己也拉路线，哦，有，我啥来着？你看他早一块打的，哦，啥？你那面内也打破木油嘛？你没说面内也打破木油嘛？打完他上面，啊，过来就那路，离路永川的底下出来，好吧？就那路，将来路没屁股了，好吧？将来就那路，一天东转东边，就那路过去嘛，就那么远，好吧？就那路永川离苏格的啊，比对面，得他得等你他得对他得打他仗，就那路永川的那边，就那路。把照用出来是吧？哎爷啊，今朝我变温多一些，今朝我打破这变温多一些啊，对吧？没路来是，哎妈嘞，打破呢就得变温，打温汤上面嘛，不对的打他会变皮多。哎主哎主人，今朝我生那没皮多了，今朝我皮多人那生那，那他那打他们站了一下吧，哎站了今朝我龙王进来。大妈，第二位呢？好嘞，哪位？说了那谁？今朝表了，都不发了。好嘞，今朝我表来关要，到了外嘛，来你苗端过嘛。好嘞，今朝我把酱油串来出来，今朝我比昨天的大菜酱油串啊。好嘞，好嘞。阿妈，第二位表了。没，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 可以，然后就是，这边呢，比对也打破，我们手里就是比，比对打他家地仗，对，这边是仗嘛，帮回来去嘛，哦，也也是的啦，比嘛，两比，然后各种全皮的，哦呢，对呢，一路龙尾乌沙，这恐怕没好过，这不好得啦。我讲我你那边话嘞，我少哪里嘞？过得白白。就是。肯定说他，俺那里。对的，比昨天打台要低涨，讲嘞。比较少嘞，起码他了。啊，比较少。啊，比较没有七八，比较少年话嘞。六七年，就是讲哪种比较吧。六七六九啊嘞，特别是涨嘞，我讲肯定要拿到嘛七八嘞。六二年嘞，比昨天，欧六欧涨嘞，都不能去玩，过涨，过完到买嘛，第二看七多嘛，标准。啊，那再会我拿比较拿对啦，拿对什么？我爬了，爬五度苗路，真难的要爬要爬啦。我爬五块，这第二天啦，全部第二天。我没有人读牛呗，单人读啊，没有读牛呗。啊啦，靠啦，人家第二天啦，没有我单人家第一天，是啦。爬了五块。不要问嘛的，你那个，你那个，你读啥？你读啥？你读啥？不要，等下我考上我就去。第二天把我标了先，不然我先没进来路。路一样的，就分了，就是。得不？得不？不弄嘛，什么钱啊？有，没弄那么高，俺那么高，俺没弄啥子，俺那俺都没啥子米的，那对的哩，好的啦。俺那么高嘛，交流上，撇皮皮，我啥的嘞，他妈叫外地反应啊，好的啦。没弄那三条八路皮的，破头皮的嘞，没弄三条破头皮，他妈叫外地，对面叫外地。没弄，得不？这条就讲不，他旁边那的比较，现在弄不弄钱，不弄钱嘞，但俺弄太阳是太阳面积嘞，今天那么五年对比较，上面在这股气的，俺那在这股味的，但叫得不？这股肉。这不就苦呢？弟弟们，咱们永远上岸去锻炼。
阿哥，阿哥，今天晚上要吃了，阿伟乌毛好了吧？哦，要吃了。好了，阿伟，阿哥，阿哥，今天晚上要吃了，阿伟乌了，要吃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 。好了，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 好
的路呗，俺路漂亮，高呢。你老一路上来，我说，谢谢不老的，这样看来嘛嘞，不搞搞的，都不要去这里。谢谢不老，到位要看来嘛嘞，谢谢不老，到看来嘛看来，都不要去这里做交流，到位嘞。好了，牛奶壶，节目过来，倒满啤酒嘛。刚才楼顶那个楼皮皮，来开啤酒，今天嘛就看要对手面。没楼顶那壶，接到这个细节说，保护说都是偶然今天拍的手面。第二个第二个呢，再来一个，好吧 ？OK， 今天要转了点，今天啊，今天啊，比如啊，今来不是啊，今天喽，今天嗯，这个今来的是吧？打破太稳的是吧？他对他多少比对呢？假的，今天喽，把么子喽，今天喽啊，得打看一下吧。今天喽，三大片的他嘛，今天喽嘛，那嘛也得要打台，今天喽，过台片喽，今天喽。我这点我想不明白了，刚刚你讲的苦啊，苦啊要加倍，他不会回来了呗。他的苦老不明白，有啥能把他比？上天讲的苦，本来老不来事的，人民币，那看他不会不给我阿妈，今天也他不没事的哩。行嘛，今朝单位看你看不要弄苦阿妹。阿爸，今朝苦老老在了，也是，也来不了大铺了，阿是真没事的。也打输也别来，阿是真没事呢。没事，没事，打输也别来了，没来乌。这所有的表没进来哦，哎，来，等我进来。都比多啊，那表没要得的越多，不让我们来了，好吧？不，这不会，这不会，宝宝，来，美女，来，我叫，这比大呗，你肯定是俺那邻里个干的呀。宝宝，今天啊，今天啊，宝来看表呢，也打破门，也没难为，也忙，也忙吧，今天啊，宝来呢，人呢也，今天对啊，对吧？今天啊，明天高压啊，吧，也木高压的啊，今天啊，对端的也好点，好吧？今天对啊，别。那叫我们今天来，巴菲莱斯啊，过嘛那么近，过地方大近，过路一路没有上那边，巴菲莱斯上那边了，走路阿蛮的阿位哩，今天来八文八文两所白杨马位哩。你这路也都买的苦啊，对我比的反应都苦嘛，怕叫大病，你的。刚才报单嘛吧，我看看你吧。今天来地铁嘛，今天来地铁，地铁站。哎呀，大叔，多多，我老比了我啥吃的叫，我弟弟话我他也都会吃的，都会吃的叫，都会的。那时候生意是叫那了，他说的路老比，我爸爸不比你，那弟弟就是方便的说了，没听着了我，没听着了叫，都会的。今天没有看比较，就那三百六千毛五，就不管你过啥，上万六家的，过也困也里边的。老老比度也都会比度，那不帮包围了，没听着了吧？我不听着的说了，没比，手比较笨过，没比过来老困心的。哎，这个我不认识他。他来妈妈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 
我们这边为了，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 我
跑了，我那我们刚扫进来，数了算，他来讲了呀。这个我老比的老比外都行，但不会新民新疆一样，把别人拿别人，就那我们老钱老不，哎，这样表来是他们表皮，拍嘛来嘛，收嘛来嘛，弄嘛别别来，来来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 来好了，养嘛呗。后边阿拉是路线，今朝路八单路啊，没错。对啦，今朝嘛，现在你这吃多少米线？第一路方便走的路线，今朝得快点开开车。你看那块地方好吃的多了。地方好吃啥的？我走路，今天路的阿拉个走路搞快没？走路你个人要搞痛了，对吧？今朝到我。好的嘞，哪里哪里的？大家看马路，今朝背对来的。没送家了，你肯定要来家，当时没得钱，要别人拿的送的，要么钱哦。今朝如果耽误，今朝今朝拿去来家。我爸今朝来我过年不买，我读了你呢，大块我给来没，给来付出了，不罗嘛，那也蛮不好。大家都跑到我阿老五台去，我嘛也时间说老没，比五台时间老没，比那个都把钱人家手里放嘛，人家一到路要来，是吧？那他要了钱，就说个阿老你生活，就说找生意去了没？啊，怎么堵路的？怎么路比堵那个大了？放松呗。啊，把路堵路呢？对钱呢？自家表钱呢？从伢来，就是这个。今朝啊，今朝来几条路？对不对？没。哎呀，堵路这个路最松的，所以爸妈们去不了，爸路不来。哎，骑的都够钱，堵路也那个，没有要。今朝路把酒砸没？砸没？好的，好的。我说呀，你过来先说呀，实在人今朝上路没有？我这样拿钱，说呀，说今朝上路这么路难走吧？好，不要来了，你先按了，你先按了，我到账户。
哎，你看，那么低那堵的，那么低，一个，老老的，那一地的呗。嗨，你看看。搞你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 。搞
ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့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 ပါပါတိကျဟုတ်ကဲ့ပါနေလာပါဟုတ်ကဲ့လောက်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျန်လဲကျန်တော့ပဲပေါ့အတော့တော့ပေါ့ကျန်လာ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 ကျန်
ဟုတ်လားလုတ်ပြီးပြီးတဲ့ဥစ္စာတခုပဲငါတို့အကောင်းဆုံးနေတာတက်ဖွဲ့ယူနီဖောင်းလေးဖြစ်နေရတဲ့ကြောင့်အကောင်းဆုံးနေတော့ဒိုက်တာလည်းဒါကြေကနာမှမရှိပါဘူးသူတောင်းမဲ့ခံပါတယ်လေနောက်ဆုံးကတော့ဖုံးကြောက်တယ်အဲ့ဒါပဲဒီလေးတို့ကိုဆက်စစ်ပေါ့ကျန်တဲ့တစ်ခါလည်းပါတာပြန်ပေးလိုက်ပြီမြောက်လေဟိုစီရောဒီကောင်းတဲ့ပုံဟာအာဒီရတော့ပြီးအောင်တော့လမ်းကြောင်းသွားလိုက်အောင်ပဲတော်တော်လာကောင်းတော့လာအောင်ပဲဆိုဒီလောက်တော့ပြန်ဆောင်ထားတော့မယ်ပြန်တော့လို့ပြရမှာပြရမှာအာမရှိမလို့မရှိလောမရှိပြနိုင်အဲ့လိုလေပြန်သွားမှာတော့ရတယ်အခုကပြောလိုက်တာဆက်ဆုံးကျွန်တော်တို့ပြန်ပြောင်းကြောင်းရတယ်အခုလေဟုတ်ကဲ့ဒီလိုတွေ့တဲ့ကားလေးကဘာလဲဟုတ်ဟုတ်တိတ်နေလေကဘာလဲဒီကိစ္စမဟုတ်ဘူးကျွန်တော်တို့ကတော့သူတို့သဘောထားလဲပါနေတာပဲလေဟုတ်ကဲ့ဟုတ်ကဲ့ဆရာသူတို့အလိုမူတည်ညို့အခုသူတို့လည်းအလိုငါသဘောပေါက်တယ်ဟုတ်တယ်ရောရှိတာနော်ကဲမင်းတို့ငါတို့ကတက်ဖွဲ့ဖို့ပြောတဲ့ဥစ္စာကဘာလို့လဲပြောပြနော်တက်ဖွဲ့ပြီးဥစ္စာသူဘာဆက်လုပ်မလဲငါတစ်ချက်ကြီးလမ်းတည်းဖို့ပြောနော်တက်ဖွဲ့ဥစ္စာနော်ကျွန်တော်အဖွဲ့ရှိရလူုံနဲ့ထိုက်တိုက်တွေ့ရင်များတော့တကယ်ပြန်ဆိုတာကစောင့်မပေးအဲ့ဘယ်ဝယ်တော့ဘယ်ဟုတ်ပေါ့အော်โอเคကျွန်တော်တက်ဖို့လည်းမဖြစ်တာဟုတ်ကဲ့ဘယ်လိုလဲဘယ်လိုပရိုတိုတိုက်မထိခိုက်ရအောင်ဒီကောင်လားပြန်ပြီးတော့တက်ရရကျွန်တော်ဘာကြလို့ပြောဟုတ်ဘယ်လိုလဲအဲ့ဒီတော့တာတူနေတယ်ဒီကစားနေတာဘာလဲ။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 ဘာလ
这里能拐点呢，我得出门了。来，第二题，来。làm sao thế luôn ta vừa cái nào là giảm hả? Ôi, nó thầm hết đấy. Yeah, yeah, yeah.
စစ်စစ်တွေပါဒီကောင်ကနားမှာလို့ကျွန်တော်လည်းရောက်ရပါမယ်။ဟုတ်ပါဘူး။ပြောင်းတော်ရှင်စနစ်တိုက်ချက်ရေး။ဒုရေ။ဒုရေ။အထောက်ရှိ principle တရားဥပဒေချက်တည်းရေး။ဒုရေ။ဒုရေ။ Federal Democracy ပြောင်းစုပေါ်ပေါက်ရေး။ဒုရေ။ဒုရေ။ Democracy ရရှိရေး။ဒုရေ။ဒုရေ။ Policy ကတိတိကျကျသူများလူမြောက်ရေး။ဒုရေ။ဒုရေ။ဖြစ်အောင်စနစ်ရှင်စနစ်အများဆုံးကြောက်ဆုံးရေး။ဒုရေ။ဒုရေ။ Zero ball ။ Hallelujah ။ရဲတော့ဘောင်းဟာလီရဲတော့ဘောင်းဟာလီလက်ကိုတီးချိုးသွားပေးပါဘာဆိုသူရဲဘာဆိုကျားမှာပဲရှိတယ်။ရေဖွင့်ကြည့်ရေဖွင့်လို့ရရနော်။ရေဖွင့်ကြည့်လိုက်။လက်ခံလဲ။ငါကပါလက်ခံပဲ။ကျော်ဘုရားတည်တဲ့ဒေသခံတယောက်ပါ။ကျော်ဒီဒေသခံရဲ့လူမျိုးလေးလည်းပြောပေးတာ။ကျော်ဒီမိုကရေစီခိုင်တမကျော်တို့ရဲတပ်ဖွဲ့တဲ့ဝင်လာတာရော။ဒီမိုကရေစီမရနေတဲ့သူရောကျော်တို့ရဲတပ်ဖွဲ့ကိုလောကလောကစိတ်မွေစားခဲ့ပါဦး။ဘာဖြစ်လို့ကျော်တော့ရဲတပ်ဖွဲ့ကိုဒီမိုကရေစီခိုင်ချမဆဲဝင်စားလဲဆိုဒီသူအာဏာရရှိနေလို့ကျော်တော့ရဲဒီသူအတွက်နဲ့တခြားအုပ်စုဖြစ်စေလို့ကျော်တော့ရဲတပ်ဖွဲ့နဲ့ဝင်လာတာပါမှန်ပါလေမှန်ပါလေကျော်တော့ဒီသူရဲ့အနာဂတ်ကိုရချိုးနေတာကိုကျော်တော့လောကလက်မခံပါဘူးရမှန်ပါလေအလောင်းလက်ခါလားလက်ခါလားအခုကျွန်တော်ရေးလိုက်ပို့ပေးတဲ့ဒီမှုသူကြီးကတပီးဒါမှလိုက်ပိုင်းနဲ့ကျော်ပြောက်သွားပါလေလောကသူနဲ့လည်းဆက်သွယ်လို့မရတော့ပါအဲဒါလည်းကြောက်ကြည့်ကြည့်တယ်ချက်လားကြည့်ကြပါဘာလို့လဲလူမှုကြီးဟုတ်တယ်လူမှုကြီးကကျွန်တော်ခဏရဲကိုရတယ်လူမှုကတတိယကျွန်တော်အဖေမပိတ်မိပါလားရေ3ရောက်ပါလေပဲရေ3ရောက်ပါရေ3ရောက်ပါလားပါတော့တတိယကျန်တော့ဆက်တာတွေ့လိုက်လားလက်ဤတို့ကဘုဒ္ဓကားလဲလက်ဤဟုတ်မဲ့ဤဘယ်ဘယ်တင်းမဲ့ဤလားမဲ့ဤကမဲ့ဤဖုံးလုံးကုန်ရဆက်ပိတ်သွားပြီဖုံးဆက်ပိတ်ဟုတ်ပြီဟုတ်နော်မိုင်းနဲ့ဟိုတင်းနဲ့ဖိုးတင်းနဲ့ပါဖုတောင်းနဲ့ပါမော်ကုဖုတောင်းကုတောင်းပါလေအဲမိုင်းနဲ့ဖိုးတောင်းနဲ့တူသွားရလို့သွားလားမိုင်းကြောက်တယ်ဗျာရေခွေးပါဖိုးတောင်းပါလိမ့်မယ်ဆိုတော့ဒါတော့မပါဘူးမိုင်းနဲ့ကြောက်တယ်သွားလားဟုတ်လားဘာဖြစ်လဲဒီကောင်ဘာလို့ကကြမှာသူ့ကိုကနေရေးရဘလို့ခံယူချက်နဲ့အဲ့ဒါမှရေးပါတယ်ပူပေါင်းလဲဆိုတာကိုပြောပြပါဦးဘာလို့မျိုးဆက်စ်တွေအလားနာကမှာတောက်ပါဖို့အတွက်ဒီမိုကရေစီရဖို့ရှိဖို့အတွက်ကျွန်တော်လောရချင်းဖြစ်ပါတယ်ဒီမိုကရေစီမရရင်ကျွန်တော်တို့နာကတဲ့လင်းပိတ်သွားမှာပါအဲ့ဒါတော့လည်းဝင်နေမှာပဲ။ကျွန်တော်ဆရာရော။ဟုတ်လားခဏ။ဗာလဲ၃ရက်။ဒီကေပါများပါသားဒီလေ။ဘောဆင်းတော့ဆင်းလာအောင်မတော်ဖန်ဆောင်ဖို့ဟာတိတ်ရှိတော့ပါဘူးခဏ။နောက်ပြောလဲကျွန်တော်တို့ရေချုပ်လဲရေစစ်စစ်ပဲတခါတစ်စီချင်းမှာပဲ။ဘာဖြစ်ကျွန်တော်တို့ဆီအမိတ်အောင်မှာပဲတောင်းထောင်းဆောင်နေရတာနေလာကြရှိခဲ့ပါ၏။ကျွန်တော်တို့ကဆီရဲ့ဂျုံမို့ပါဘူးပြည်သူရဲ့ဂျုံပြရမှာပါ။အဲကြောင့်ကျွန်တော်တို့ပြည်သူရဲတွေဒီသူပူထားကောင်းလေးဖြည့်နိုင်ဖို့ကျွန်တော်တို့ရဲကိုလည်းရဲစစ်စစ်ထားပေးပါ။ဘို့ကြရွှေကိုလည်းထည့်ပေးပါ။ကျွန်တော်တို့ရဲချုပ်လည်းရဲစစ်စစ်ကိုခန့်ပေးပါ။ကျွန်တော်တို့ပြည်နယ်မှုလည်းရဲစစ်စစ်ကိုခန့်ပေးပါ။ခရိုင်မှုလည်းရဲစစ်စစ်ခန့်ပေးပါ။မို့ကြရွှေကိုလည်းကျွန်တော်တို့စန့်ကျင်ပါလား။ဒီသူနဲ့အတူကျွန်တော်တို့စန့်ကျင်လို့ကျွန်တော်တို့ရဲတပ်ဖွဲ့တွေတက်မှာလည်းမို့ကြရွှေကိုလည်းကျွန်တော်စန့်ကျင်ခြင်းပြပါမယ်။ကျွန်တော်တို့ညီအစ်ကိုမောင်မားတွေကြည့်နေတဲ့ညီအစ်ကိုမောင်မားတွေလည်းကျေးဇူးပြုဆရာအားရှင်စနစ်အစိုးရနဲ့ရုံးထွက်ကြပါဒီမိုကရေစီရတော့မှငားနေတော့မှကောင်းမှပြည့်တယ်။အာနာရှန်တာတိုင်းဆိုခင်ဗျားတို့ဒီလိုလုံးယုံနိုင်မှလို့ဒီစစ်ရဲ့လက်ခွဲမာယာပြည့်ရတော့ကြွယ်သွားတဲ့ဒီစစ်ရဲ့မာယာကျွန်တော်တို့ကဂျေတာဖွဲ့တာပြည့်ကျွန်တော်တို့တို့တော့မာယာပြည့်ရမကြွယ်ပါဘူး။တို့ရဲ့မာယာပြည့်အောင်လို့ကျွန်တော်တို့ကအမိတ်ဆိုတဲ့အာနာတစ်ခုနဲ့ပဲကျွန်တော်လုံနေရတော့ပါ။အမှန်တရားပဲကျွန်တော်ရချင်တယ်ရလို့မြောက်ပါဘူး။အခုကဒီမှာရှိနေ40နဲ့2ယောက်အခုကျွန်တော်တို့နောက်လိုက်လာတဲ့ကျွန်တော်ညီငယ်2ယောက်လည်းကျွန်တော်ဖွဲ့တဲ့ထောက်ပူပေါင်းပါပဲ။အဲကြောင့်ကြည့်တော့ရေတပ်ဖွဲ့ဝင်လည်းတိုင်းပူပေါင်းမပါပြတာရှင်ကြားစားဖို့ဆိုကျွန်တော်ရေတပ်ဖွဲ့ဝင်လုံထွက်လေးပိုကောင်းလေးပါဘာဖြစ်လို့ကျွန်တော်တို့ရေတပ်ဖွဲ့ဝင်ဖြစ်ပြီးတော့စီးရဲ့ကျုံစစ်ဖနာအောင်မှမူထားနေရဆိုတာကျွန်တော်တို့ဖြူဖြူစော်ကားတာပဲမနေ့ကနေပြီးတော့ဖြစ်သွားတဲ့ဖြစ်ရအသက်ဆုံးကိုနေခေါမလေးသူရနာကများရှိတယ်တနေ့ကျရင်တို့တမရမဖြစ်နိုင်ဘူးမပြောနိုင်ဘူးဝန်ကြီးချုပ်မဖြစ်နိုင်ဘူးမပြောနိုင်ဘူးမထိုင်မလဲကြည်တော့ကြောင့်ကျွန်တော်တို့အသက်ပြည်သူတွေဆုံးရှုံးခဲ့ရတယ်စတိခဲ့ရတယ်ဒီတဲ့ရှိမှာ16နှစ်ခေါမလေးတယောက်2023မှာ16နှစ်တယောက်နောက်လာမင်းတို့ဘယ်သူသာပြစစ်တီးခံရမလဲ
ကျွန်တော်တို့မျက်ရည်လဲပြည်သူမျက်ရည်ပဲပြည်သူမျက်ရည်လဲကျွန်တော်တို့မျက်ရည်ပဲဒါကြောင့်အားလုံးဒီမှာရှေ့မြို့ကမောင်နှမတွေရောလိုက်ပေါ်မှာကြီးတဲ့လူတွေရောကျွန်တော်တို့ဆက်အားလားရှင်ကိုသုံးလံပေးပါကျွန်တော်တို့ရက်တီပေးပါကျွန်တော်တို့ရဲ့ဒီပြည်သူရဲ့လောဆယ်တော့ပြည်သူရဲ့ပေါ့ကျွန်တော်တို့တို့ဒီဆက်အားလားရှင်အောင်မှာတို့ဆက်ပြတောင်းအောင်မထားတော့နိုင်ပါဘူးပြည်သူရဲ့ပြည်သူတွေသောပြချက်ပဲကျွန်တော်တို့နားယူမှာပါတော်ဒီပါတော်ဒီပါDi du ya di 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 du ya ကိုပြည်သူကတခုခုဒုက္ခခံရတဲ့ချိန်လဲကိုကလည်းပြည်သူကနေတက်လာတဲ့ရဲတပ်ဖွဲ့ဖြစ်နေရောလို့စိတ်ကလည်းအထက်တက်ကြတယ်။ဘာလို့ကူရဲဥတွေနဲ့ရဲဥမော်ကြောက်လာ။မကြောက်ဘူး။မကြောက်လို့ဒီလိုလုပ်တာပါ။အမှန်တရားဘက်ကရက်တည်တဲ့အတွက်ကျမတို့ဘရောမကြောက်ဘူး။ဒီလိုရဲစီတာပြရရတော့အဲ့ရဲဥတွေနဲ့ကတော်တော့ရဲယူမယ်ဆိုတော့တော်တော့ကောင်းကောင်းမော်နဲ့စကားတိကျတော့လာပြီးတော့ဖမ်းခံပါပါဒီမိုကရေစီမရနိုင်တဲ့တိရတော့ကျတော့ဘယ်တော့ပြန်မလာနိုင်ပါဘူးယာဟူးကြည်ညိုရေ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 းနားလိုက်လွင့်နေတာနော်ချက်လက်ချစ်ပေးအခြေလူတွေရှယ်ပေးကြပါနော်ဒီတော့ကြည်ညိုရေးတွေပါကြည်ညိုရေးစစ်တွေပါနော်ဘုရားကြီးကကြည်ညိုရေးတွေအဲ့လိုကြည့်ကြည့်ပါကိုကြီးရဲ့အပိတ်ရပါကဲဟိုင်းရောက်လာပါလေဆက်ပြီးကြပါနော်ဒါရက်ပြည်သူရဲ့တွေပါဘောတောင်ပေါ်လာစစ်ပြညာပြည်သူတွေတော့တတ်မှာမဟုတ်ဘူးဘောတောင်ပေါ်လာစစ်ပြညာပြည်သူတွေတော့တတ်မှာမဟုတ်ဘူးဘောတောင်ပေါ်လာစစ်ပြညာပြည်သူတွေတော့တတ်မှာမဟုတ်ဘူးโอเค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 เช็คตัวแล้วเปียวเอาไว้บอกพี่ดูแล้วออกนี่แหละคณะยาเขาน่ะเดี๋ยวต้องเพื่อนสิไปลาเลยอ่ะนะโอเคมาโหตัวสลีนนี่ตัวแล้วตัวเยี่ยงไงสุดตัวแล้วตึ๊ดๆนี่ดูดูดิเพชรน่ะสุดเลยล้ําเลยอ่ะดูแล้วไม่ตีหรอกดิตักขาเลยทีรู้สุดนี่อยู่ตั้งอ่ะลาแค่เดียวยงเล่นแล้วไอ้ขะเหงาหนีตัวไปขะเหงาแล้วยงเล่นแล้วไอ้ตั้งอ่ะดีเดตักขาตั้งหนีตัวตั้งก็ดอมาที่ไม่ขะเลยตั้งแล้วมีดาสุดตั้งแล้วสุดเยอะကျွန်တော်ကတော့မင်းတော်ကိုမနိုင်ဘူး။အဲ့ဒါကြောင့်ကျွန်တော်ဆက်ရပြဖြစ်ရဲ။ဒီကောဒီတဲ့ကခရရဘောပေါ်ဝင်ချစ်တဲ့လူချင်း။အဲ့ဘာလို့လမ်းနေပြီဝင်ရ
ตะมาหมู่นี่ญาติก็เราจะเอาเตียกลีนี่โหชุกันมาตะนาปัดตะเปยย่อมมาตะนาปัดกันแล้วเนี่ยเนาะคุณเล่ชื่อกองสีอุปราชเนี่ยอู้บู้เนี่ยตู้เลยเราพวกเราตะนาปัดแค่บ่เลยอ่าญาติโยมมาละมาได้ตีมาว่าปาร์ตี้เลยตีมาว่าเราเสร็จ6มาอะกูท้าพี่รอตะนารู้ดีรู้เยเรวินพี่รอปิดุเป้ยัดตีรู้ดุริยะเจ๋งขึ้นมาเลยดุริยะเป้ยัดตีอ่ะ没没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